ကျမတို့ကငါးနေ့တမိုင်းမှာအမျိုးသမီးလှူရှားမှုတွေအများပြပါဝင်ခဲ့တာပါဒီထဲမှာကရင်အမျိုးသမီးတွေရဲ့လှူရှားမှုစွမ်းဆောင်မှုတွေလည်းပါဝင်ခဲ့ပါတယ်အီဗီလာ၅ရက်နေ့ဟာကရင်အမျိုးသမီး CEO KWO KWO ကရင်အမျိုးသမီးအစည်းအရုံးကို 1949 ခုနှစ် ABLA 9ရက်မှာစတင်ဖွဲ့စည်းခဲ့ပါတယ်။ဒါကြောင့်လဲကရင်မျိုးသမီးစည်းရုံးရဲ့တက်တန်းဟာ 64 နှစ်ရှိခဲ့ပါပြီ။ကရင်မျိုးသမီးနေ့မှာဆိုအရေးကြီးတာပါဆရာ။မျိုးသမီးအားလုံးရဲ့နေ့ပေါ့။အားလုံးပဲဟိုစားကရင်မျိုးသမီးအားလုံးသိရမှာပေါ့။ကရင်မျိုးသမီးစည်းရုံးကိုစပြီးတော့ဒီထောင်နဲ့အခြေအနေပြီးတော့အခုအချိန်ထိပေါ့နော်။ဒါဟိုအမျိုးအဖွဲ့အစည်းတစ်ခုအနေနဲ့ဖြစ်စေ မျိုးသမီးတူချင်းစီအနေနဲ့ဖြစ်စေပေါ့เนาะဒါကျမတို့ဟိုဖြတ်တန်းထိတွေ့ရတဲ့ကာလမှာเนาะသူတို့ရဲ့ဟိုစွန်းဆောင်နိုင်မှုတို့เนาะဖွံ့ဖြိုးလာမှုတွေကိုအများကြီးကျမအားရကုန်ယူပါတယ်အထူးသဖြင့်တော့ဒီအရေးသွေးရှိတဲ့လူငယ်မျိုးသမီးတွေအများကြီးကိုမွေးထုတ်နိုင်တာဖြစ်သလိုเนาะဒီအရေးသွေးတွေကိုပြန်ပြီးတော့เนาะထိထိရောက်เนาะကိုလူတူရဲ့အကျိုးအတွက်ထိထိရောက်အသုံးချတဲ့နေရာမှာเนาะဒီရှေ့တန်း
ကရင်မျိုးသမီးစီယုံတီထောင်ပွဲတွေကျင်းပခဲ့တာကတော့28ချိန်ရှိသွားခဲ့ပါပြီ။ကရင်မျိုးသမီးတွေထဲမှာခေတ်ဆက်ဆက်ထူးချွန်တင်ရှားသူတွေလည်းပေါ်ပေါက်လာခဲ့တာပါ။ရောက်တာစင်တီယာဟာထိုင်းမြန်မာနယ်စပ်ကျန်းမာရေးလုပ်ငန်းတွေကိုထူထောင်ထားပါတယ်။ဟိုအားပိုကောင်းလာတာတော့ဒီမျိုးသမီးများအဖွဲ့ချုပ်မြန်မာနိုင်ငံ ပေါ်လာတဲ့အချိန်မှာကရင်မျိုးသမီးအစည်းအရုံးပါဝင်ပါတော့ဖွဲ့စည်းတွေတော်တော်များများတော့ဒီအမျိုးသမီးတွေရဲ့စွမ်းအမြင့်တင်ရေးတွေတော့ဒီလက်ရှိနိုင်ငံရေးဖြစ်စဉ်တွေမှာတော့ပြုပြင်ပြောင်းလဲမို့ဖို့နဲ့တော့အခုလက်ရှိအနေထားမှာဒီငြိမ်းချမ်းရေးတည်ဆောက်မှုတွေဖြစ်စဉ်အထိတွေပေါ့နော်ဒီအမျိုးသမီးတွေကပါဝင်မှုခံတာတွေပါဝင်ခွင့်ရဖို့တွေနော်အဲ့ဒါတွေကိုစူးစမ်းဆောင်ရွက်တဲ့အချိန်မှ
ရတယ်လို့ เนาะ အရေးချင်းတွေကအများကြီးမြန်မာလာတာတွေ့တယ်အတွက်ကြောင့်เนาะဒီကမျိုးပြည်မျိုးသမီးအစည်းအရုံးပါဝင်ပေါ့เนาะ ဒီတိုင်းသားအမျိုးသမီးများနဲ့ဒီနှစ်ဆက်မှာခြေပြုထားတဲ့အမျိုးသမီးများဖွဲ့ချုပ်ပြီးမှနိုင်ငံနဲ့ပေါ့เนาะဒါသူတို့ရဲ့စွန့်ဆောင်နိုင်ခဲ့တဲ့เนาะထီရောက်မှုတွေအတွက်အများကြီးကျွန်တော်တို့ဂုဏ်ယူပါတာဘာလဲနောက်ကစားတကအော်အော်မှုအော်တီအော်ခါခုနဲ့မှုနဲ့လက်အဝဲကရင်အမျိုးသမီးစည်းရုံးဟာမဆာလာနာအဖာခေအဆက်ဆက်မှာခက်ခဲခဲခဲရုံးကန်လှုပ်ရှားခဲ့ရပါတယ်ကျွန်တော်နောက်ထပ်တ
ကျွန်မတို့ကတော့ဒီအမျိုးသမီးတွေရဲ့အခက်အခဲတွေစီးတို့ကြားလို့စဉ်တို့တော့ဖွဲ့လို့လာကူညီနေကေအမျိုးသမီးတွေရဲ့အခန်းကဏ္ဍကျွန်မကြည့်ရတော့လေဟိုဒီကာလမှာတော့အရေးအကြီးဆုံးအချိန်တော့ရောက်ပြီလို့ကျွန်မမြင်တယ်ဘာလို့လဲဆိုတော့အထူးသဖြင့်တော့ကျွန်မတို့နိုင်ငံမှာကဒီနှစ်၄၅၀နှစ်၆၀ ရှိလာခဲ့တယ်နော်ဒီပြည်ရင်းစစ်ခုနကတိုင်းရင်းသားတန်းတို့မှမရပဲနဲ့တိုက်ပွဲဝင်ခဲ့ကြရတယ်ကရင်မျိုးသားတွေအပါအဝင်ပေါ့နော်တခြားတိုင်းရင်းသားမျိုးသားတွေရဲ့တိုက်ပွဲဟာဒီကာလမှာတော့ရေချင်းအမြင့်ဆုံးအထုတ်အထိတ်ကိုရောက်နေပြီလို့ကျွန်မမြင်တယ်အကလာတခါနေအဝပဲ့တော့ကော်စတရောလကညောပေါ်မှုပေါ်မှုတိတိဖာနေတက်လေထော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 ဦးဒါကရဲ့ဘာသာသနာကိတတော်တတော်လကညောပေါ်ကညောပေါ်မှုမ
ဒီအတိပညာရှင်တပ်ပညာရှင်တွေပေါ့ဥပတိပညာရှင်တွေရောပေါ့เนาะအဲ့ဒါလေးတွေပါဝင်နိုင်ဖို့ပဲအဲ့ဒီလိုကကဒီနေ့လူမျိုးဆိုတော့ကျန်နေပြီးတော့ရွေးချယ်နိုင်ဖို့
ကရင်မြို့သားစီယုံကိုဗာပြောပြောဒီကရင်ပြည်သူလူထုအထူးသဖြင့်ကရင်မြို့သမီးတွေဆိုလို့ရှိရင်သူတို့ရဲ့ဟလာဒီဒီဟိုပြည်တွင်းစစ်တပ်ပေါင်းဆယ်စုနှစ်ပေါင်းများစွာမှာကရင်လူထုရဲ့ဆက်ပြီးတော့မှဟလာရှင်တန်ပြီးတော့မှဒီဟိုဘယ်လိုခေါ်လဲကရင်လူအဖွဲ့အစည်းပေါ့နော်ကရင်လူအဖွဲ့အစည်းရဲ့ဟလာဒီလူမျိုးပြည်ဝလို့ရှိရင်ဘာသာရေးလာပြည်ဝလို့ရှိရင်ဒီရင်ချင်းမှု စာပေစာတဲ့ဖြင့်ဒါတွေတောက်လျှောက်ထင်းသိမ်းတဲ့ဥစ္စာတွေမှာဆိုလို့ရှိရင်ဒီအမျိုးသမီးတွေအခမ်းအနားဆိုတာကျမတို့ပြောစရာမလိုလောက်အောင်အရေးကြီးခဲ့တာဒီကာလမှာတို့ရဲ့နိုင်ငံရေးပါဝင်မှုအခမ်းအနားဆိုတာပိုအရေးကြီးလာတယ်အဲ့ဒါဘာလဲဆိုရင်ငြိမ်းချမ်းရေးဖော်ဆောင်မှုမှာအမျိုးသမီးတွေကငြိမ်းချမ်းရေးဖော်ဆောင်ဖို့အတွက်ဟိုဆွေးနွေးတဲ့ဆွေးဆောင်ဆွေးနွေးပွဲတွေမှာဆိုရင်တို့
got it, but all about you, Lo Sorada, Pomudo, Pudipuza did Pagolo, a whole and a love we need in Yane, a when it bed or go the door or sick or Pomuzi panic, a banner or Baku, Arlo, Damudaku, a clue clay we, Dithodo, Pokunimata Quedaya, Lo Homene command, one in Chay would disown it at Chayma, what no? Did my new the media bowing who got no? Candao, no Pima or Nesama or no? ပြည်မဲမအောင်နေစားမအောင်เนาะပြည်ရှိရမှုအလုံးနေပါနေပါတယ်ရှိရှိချင်းချင်းရေးကိုတည်ဆောက်မယ်ခိုင်မာတဲ့ချင်းချင်းရေးကိုတည်ဆောက်မယ်ဆိုရင်တော့ဒါမှဖြစ်မနေဆောင်ရွက်ရမယ်เนาะဒီတာဝန်ခံရမယ်တာဝန်ယူရမယ်เนาะဒီလုပ်ငန်းစဉ်တွေဖြစ်ပါဒါပေမဲ့အခုအစိုးရတက်လက်ထက်မှာတော့ပွင့်လင်းလွတ်လပ်လာတဲ့နိုင်ငံရေးအခြေအနေနဲ့အတူကရင်မျိုးသမီးအစည်းအုံးအတွက်လည်းအခွင့်အလမ်းတွေပေါ်